ကဲအားလုံးပဲမင်္ဂလာပါအလုံးပဲရွှေချော့သဘောကောင်းပြီးတော့ကျွန်တော်ဒီနေ့တော့ comedy လေးတွေကိုနည်းနည်းလေးရှော့ပြီးတော့ဘ ഹു သုဒ္ဓဘိုင်းလေးရဲ့ပြီးတော့ motivation ဘိုင်းလေးကိုကျွန်တော်နည်းနည်းလေးဦးစားပေးထားပါတယ်ကျွန်တော်တို့ရဲ့ဒါလူကြီးမိပါတွေပေါ့နော်ကျွန်တော်တိဆုံးကန်ဒီအချိန်လေးမှာပေါ့နော်အယံဝေဒနာတွေခံစားနေရတဲ့အချိန်မှာကြားဖို့ကြားမဲ့လူများလည်းရှိမယ်ထင်တယ်နော်အချိန်မှာမြင်နေကြနေရပါတော့ဒီသာသမီတွေအနေနဲ့ကိုမိဘအလူလဲတွေခံစားအသက်ထောက်ခံနေဒီအချိန်မှာဒါအားတွေခံစားနေရတော့ဝေဒနာခံစားနေရတော့မကြည့်ရလို့ဆေးထိုးပြီးတော့ဟွာပါတော့ကျွန်တော်စာပဲထိုးပေးလိုက်မယ်နော်စာပဲထိုးပေးလိုက်ပါမယ်အဲဒီ YouTube တို့ Facebook တို့ကအဲ့စကလုံးကိုသူတို့ကဘန်းလို့လေဆေးထိုးပြီးတော့အဲဒီလိုနော်အဲဆေးထိုးပြီးတော့အဲ့လိုမျိုးအဲလောက်တာတွေကိုကြားဖို့မဲ့ထင်ပါတယ်အဲ့ဒါကဒီဘုရဘသာယူဆရပါတော့သူတို့ရဲ့ဒီဝစ်ကိုမြန်မြန်ပြီးအောင်ပဲလှုပ်ပေးလိုက်တယ်လို့တချို့ကလည်းထင်တယ်တချို့ကလည်းဒါလည်းမလှုပ်သင့်ဘူးပေါ့နော်လှုပ်သင့်လားမလှုပ်သင့်လားဆိုတာကိုအဲဆရာတော်တော်ပါမိန်ထားတာလေးကိုကျွန်တော်ဒီနေ့အတူတူကြည့်မှာဖြစ်ပါတယ်ထားတော့ဟိုဆက်ဆက်ဒီဆက်ဆက်လေးဆက်လိုက်ကြရအောင်ပါဆိုတော့ let's go ဆိုတော့ okay ကျွန်တော်ဒါဆရာတော်ဖရားမိန်ထားတာလေးမကြည့်ခင်ပါကျွန်တော်အရန်ချေရပါတော့နော်မြန်မာပြည်ရဲ့စိုင်းတကထိတ်ခေါင်ကြရရစမုတ်တော်ထားပေါ့ငါအနုပညာသမားတယောက်ပါဒါပေါ့အနုပညာသမားတယောက်ဆိုတာနှလုံးသားနဲ့ခံစားချက်ကိုဦးစားပေးရတယ်ဒါပဲလေဒါပဲမဲ့ကွာဒါပဲမဲ့ကွာငါ့ရဲ့နှလုံးသားမင်းစီကိုရောက်နေပါတော့ငါ့ရဲ့ခံစားချက်တွေကတော့လည်းမင်းစီမှာပဲပေါ့ဒါပေါ့ဟောအပေးချင်တဲ့ message ရတော့ DJ မတီးရရင်မင်းကိုလွှမ်းမယ်အားရမင်းအဲ့လိုမပြောနဲ့လေကွာငါဟာအနုပညာသမားတယောက်ပါအနုပညာသမားတယောက်ဆိုတာနှလုံးသားနဲ့ခံစားချက်ကိုဦးစားပေးရတယ်ဒါပေါ့ဒါပဲမဲ့ကွာဒါပဲမဲ့ကွာငါ့ရဲ့နှလုံးသားမင်းစီကိုရောက်နေပါတော့ဟုတ်တယ်ငါ့ရဲ့ခံစားချက်တွေကတော့မင်းစီမှာပဲပေါ့ဟုတ်တယ်မနှောက်နဲ့မနှောက်နဲ့မကြီးနဲ့မင်းတို့ငါ့ကိုကြီးအတီးပြောရတယ်ကိုမောရင်လေကျွန်တော်ဗီဒီယိုလေးများကြည့်မယ်ဆိုရင်ကိုကြီးကိုကျွန်တော်တို့ချစ်လို့စရတာလို့နော်ကိုကြီးနော်ဘယ်လိုပြောရမလဲကျွန်တော် react လုပ်တဲ့လူဆိုတော့လေအဲ့လိုပဲရှောက်ရှောက်နောက်နေတာအဲ့လိုနော်ကိုကြီးလည်းစိတ်မဆိုးနဲ့လို့လမ်းမကြုံနဲ့ DJ လေးပါလေးသင်ပေးဦးသလားဖြောင်းနေမင်းတို့ကမဟုတ်တော့ဘူးကွာမလေးကွာဒီကောင်นี่ထမင်းတက်လို့စားဖို့တပောက်တယ်ဟော ESM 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 အေးရွှေပြည်နဲ့လင်းပြီးတော့44ဝင်းလိုက်ပြီးနေတဲ့ဟာကိုကဒုက္ခတွေခံလို့ယောက်ျားလေးတွေလှကျင်သတိထားတော့မင်းလားယောက်ျားလေးတွေအရန်ကိုပဲသိတယ်မလားဆောက်ကန်းနေလှကျင်နေပြီဆိုရင်အဲ့လိုလူတွေသတိထားပါเนาะအတော့ရွှေပြည်နဲ့44ရှင်ဘွားကြီးကပြေစုံနေပြီစုံလိုက်တော့ပါအတိုက်ခိုက်အတိုက်ခိုက်ဆိုတာကလမ်းသစ်ဖောက်တဲ့သူတိုင်းမှာရှိမယ် yeah အလုတ်ကိုသူများနဲ့မတူအောင်အသက်ဖန်တီးလောက်ကိုင်းတဲ့သူတိုင်းမှာအတိုက်ခိုက်ဆိုတာရှိတယ်အတိုက်ခိုက်မခံရသေးဘူးဆိုရင်မအောင်မြင်သေးဘူးလို့သာမှတ်ထားလိုက်ဘာမှမရောက်ဘယ်နေရာမှမရောက်သေးဘူးဆိုတဲ့သဘောအတိုက်ခိုက်ခံရပြီဆိုတော့မှကိုလောက်တာတစ်ခွခုတော့အရာထင်နေပြီဆိုတဲ့သဘောကိုတက်ရောက်တယ်ငါအတိုက်ခိုက်မခံရသေးဘူးဆိုလို့ရှိရင်အဲ့ဒီသူဘာမှမဟုတ်သေးဘူးပဲဆိုတော့အတိုက်ခိုက်ခံရတယ်ဆိုတာလေအလုတ်ကိုတိတ်တိတ်ချာချာလုံးနေတဲ့ဒူတိုင်းမှာရှိတယ်ဆိုတော့အဲ့ဒါဂုံတောင်ယူအောင်မယ်ဒါပေမဲ့ကိုညံနဲ့ကိုပြန်စင်စင်စဉ်းစားသုံးသပ်ဖို့တော့လိုတယ်ကိုပညာရည်တင်ထားတာဘာလို့ဖို့လဲမိမယူဖို့ကိုပညာရည်တင်ထားတာဘာလို့ဖို့လဲမိမယူဖို့ကိုပညာရည်တင်ထားတာဘာလို့ဖို့လဲမိမယူဖို့ဘုံမိပါပြည့်စုံပြောထောင်ထားတာဘာတွေတွေးဖို့လဲဟုတ်နော်ဟိုမဖြစ်ဘူးဆိုတာကတကယ်ကိုဘယ်လိုပြောရမလဲprofessional ကိုမှမြန်မာနိုင်ငံမှာတကယ်မိန်းကလေး artist တွေတမပြောရလို့ရှင်စိတ်သက်ပိုင်းရောအနုပညာပိုင်းရောဒါအိခန္ဓာကြီးကျယ်တဲ့အထက်မှာသူမတ်ဖြူပါတယ်เนาะကျွန်တော်က react လောက်တာနောက်တာမို့လို့ကျွန်တော်ရှောက်နောက်တာเนาะ
ပညာရေးတင်တာဘာလို့ခေါ်လဲမိမယူဖို့နောက်တာတော့ sorry sorry ညောကောင်းတယ်ကောင်းတယ်အဲ့ဒီသူဘာမှမဟုတ်သေးဘူးပဲဆိုတော့အတိုက်ခတ်ခံရတယ်ဆိုတာလေအလုတ်ကိုတိတ်တိတ်ချာလုံနေတဲ့သူတိုင်းမှာရှိတယ်ဆိုတော့အဲ့ဒါဂုံတောင်ယူအောင်မယ်ဒါပေမဲ့ကုညာနဲ့ကိုပြန်စင်စင်စဉ်းစားသုံးသပ်ဖို့တော့လိုတယ်ကိုပညာရေးတင်ထားတာဘာလို့ဖို့လဲကိုကိုကိုမိဘအပြည့်စုပြောထောင်ထားတာကဘာတွေတွေးဖို့လဲကိုရဲ့အတွေးခေါ်ဟိုကိုစင်ကျင်တုံတရားနဲ့စဉ်းစားသုံးသပ်ဖို့မဟုတ်ဘူးလားသူများပြောတိုင်းရင်းရင်သွားဖို့မှမဟုတ်တာဟုတ်တယ်သူများကတိုက်ခိုက်လိုက်တာနဲ့ဟာဒါကဒီလိုကြီးလို့ပြောလိုက်တာနဲ့ရင်းရင်သွားပြီဆိုလို့ရှင် you're not good enough နင်ဘာမှမဟုတ်သေးဘူးပဲသူများပြောင်းခိုင်းလို့ပြောင်းเสียရမလို့ဟုတ်တယ်အဓိကကိုလို့ရှင်ကကိုယ့်ကိုလို့ကျွန်တော်ခဏခဏပြောပါတယ်သိရမလားသူတပါးကိုပတ်ဝန်းကျင်ကိုဒုက္ခမပေးဘူးဆိုရင်ပြီးရောကိုလို့တဲ့လို့တမအာဇီဝကျတယ်ဆိုပြီးရောကျန်တာဒီခေါင်းနဲ့မထဲနဲ့အာမင်းရဖြစ်ပါမလားတို့ဘာတို့ညာတို့အဲ့လိုတွေလျှောက်ပြောနေရှင်းပြောချင်တာကတော့ပဲကြီးပေဗျအဓိကကိုလို့ချင်တာကိုယ့်ကိုလို့နော်အဲ့တိုက်ခိုက်ရတော့တိတဲ့အတိုင်းပဲမြန်မာပြည်မှာတော့ရှိမှာပဲတိတော့မလားကိုယ်ကိုကြိုက်ကြိုက်တဲ့လူလည်းရှိမှာဗျမကြိုက်တဲ့လူလည်းရှိမှာဟုတ်တော့မလားကျွန်တော်ဆိုအေးရောဘလူးမမကြိုက်ဘလူးမမကြိုက်လဲခယူးမဆိုင်နော်ငါတို့ကတော့အေးဆေးပဲကိုလို့ချင်တာကိုယ့်ကိုလို့โอเคပါဆရာโอเคโอเคကျွန်တော်ဒါနည်းနည်းလေးကြာသွားမှာဆိုလို့နော်ဆရာတော်ဖះအဲကျွန်တော်အများနဲ့နားထောင်နေပါတယ်ဒီဆရာတော်ရဲ့မိန်းနာလေးတွေတကယ်ကိုဟောဖြစ်တယ်နော်စေယုံမှာမထားနိုင်မလှုပ်နိုင်တော့မိဘကိုတာသမီတွေကလောကမတက်နိုင်တော့တဲ့အခါမှာတဲ့ဆရာဝင်ကိုစေးထိုးပေးခိုင်းတာတာသမီတွေကဘာနာတိပတာထိုက်ပါသလားဖះတဲ့ဒါအပိုင်းတစ်ပေါ့နော်နှစ်ပိုင်းပဲရှိပါတယ်တအားရှိသွားမှာဆိုလို့ဒီတော့မှလူငယ်တွေလည်းများတယ်ဆိုတော့လေကျွန်တော်ဒါတိထားတဲ့နဲ့ထင်လို့ပေါ့နော်ပါတာကံဘလို့မြောက်အောင်မလဲအမလို့ကောင်းဘူးအဲ့ဒါဥစဉ်တော့အချိန်ချင်းခဏခဏသတိပေးတယ်ဥစဉ်တော့ငငယ်ကလေးကအဲ့ဒီဆောင်းမလေးဖတ်ဘူးတယ်ဟိုးကလေးဘွားကလေးကအဲ့ဒီကံနေထိုက်တတ်တယ်နော်မလောက်ပါဘူးကိုယ့်ရဲ့အမေဖေတွေအဲ့လိုမျိုးဒုက္ခဝေဒနာခံစားနေရတယ်ဆိုတော့အဲ့ဒါကိုမကြည့်ရလို့သားသမီးတွေကဆရာဝန်ကိုလှုပ်ခိုင်းလိုက်တာမျိုးကိုတော့မလှုပ်ဘူးဆရာဝန်လှုပ်ခိုင်းသဘောတူလက်မထိုးတယ်မလောက်ပါဘူးလားကံထောက်တယ်ကံထိုက်တယ်ဟိုဘာလို့ပါဏတိပါတာမှာပါပါလိမ့်မယ်ကိုတိုင်းတက်ရတယ်မကောင်သူများကိုခိုင်းတာလည်းပါတယ်လीသူများကိုခိုင်းတာလည်းမရအဲ့တော့ကိုတော့စေမထိုးဘူးစေမဖြတ်ဘူးဆရာမကိုလုတ်ခင်ပြလိုက်တဲ့သဘောတူလိုက်တယ်ဆိုဒါခွင့်ပြုတာပဲလေကန်ထိုက်တယ်ကန်နော်အဲ့တော့အမေဆိုရင်မာတုကာတကကန်ထိုက်မယ်အဖေဆိုပိတုကာတကကန်ထိုက်တယ်အဲ့ဒါကြောင့်အဲ့လိုမျိုးဒုက္ခဝေဒနာခံစားရတဲ့အမေဖေကိုအဲ့လိုမျိုးနွံ့နွံ့သေးသွားအောင်လို့လုတ်ခင်မပြုပါဘူးနော်တူတူ3မိနစ်ရှည်ရှည်တနာရီအသက်ရှည်ရှည်အသက်ရှည်ရခြင်းဟာသူ့အတွက်နေတတ်ရင်အကျိုးအရမ်းရှိတယ်နော်နည်းနည်းဆက်စပ်ပြီးပြောရမယ်ဆိုလူပွားရဲ့တန်ဖိုးနည်းနည်းသိအောင်ပြောနိုင်အောင်ပါတချို့ကလူပွားတစ်ခုကလက်လွတ်စပယ်ဆုံးရှုံးနေကြတာပေါ့နော်ဟုတ်ဘူးတနာရင်နေနေရနေရနော်နည်းနည်းခဏလေးခဏလေးခဏလေးအပိုင်းနှစ်လေးကျွန်တော်ကောင်းလို့ကျွန်တော်လာပုတ်ပေးထားတဲ့လူတွေကြီးစိမိုက်တင်ပါတယ်ဒီလိုမျိုးလေးတွေနေရတမိနစ်လောက်ပဲနေရနေရအဲ့တမိနစ်အတွင်းမှာလူပွားမှာဘာမှမဆိုဖြစ်သွားနိုင်ဥပမာရဟန္တာဖြစ်သွားနိုင်တယ်ဟုတ်တယ်မလားဝိပဿနာအားထုတ်နေတဲ့ယောဂီတာဖြစ်ခဲ့မယ်ဆိုလို့ချင်းအဲ့တမိနစ်အတွင်းမှာလည်းသူရဟန္တာဖြစ်သွားနိုင်တာပဲသောတာပန်ဖြစ်သွားနိုင်တာပဲတမိနစ်ဆိုတဲ့အချိန်ကတော့သူ့အတွက်အများကြီးတရားရှုမဲ့လို့ရတယ်ဆိုတာလေအလူလူဘွားကနေတည်သွားလို့ရှိရင်ကောင်းစားဒုက္ခတွေရောက်ဖို့မသေးချာဘူးအပယ်ချသွားနိုင်တယ်တရိစ္ဆာန်ဖြစ်သွားနိုင်တယ်ပိတ်တာဖြစ်သွားနိုင်တယ်မြတ်စွာဘုရားအဲ့ဒီမှာပထမစိတ်ကလတုတ်တန်ဆိုတာရှိတယ်နော်အဲ့ပထမစိတ်ကလတုတ်တန်မှာဆိုဘုရားဘာဟောလဲဆိုတော့တားလုံးနဲ့ကြားဘူးတယ်ဟိုလက်ကမ်းကြီးတကောင်နော်သမုဒ္ဒရာထဲမှာသွားနေတာအနှစ်တရာလောက်မှတခါလက်ကမ်းကြီးပေါ်လာတာနှစ်ပေါင်းတရာကြာမှအဲ့လက်ကမ်းကြီးပေါ်လာသွားကြံသွားနေတာနောက်တဘိုးတစ်ခုနော်အပေါက်ဖောက်ထားတဲ့တဘိုးတစ်ခုသူကလည်းမျောကျင်တာ၆မျောနေတာနော်တဘိုးကြီးကလည်းသူမျောကျင်တာမျောနေတယ်လက်ကမ်းကြီးကလည်းသူ့အလိုသွားကျင်တဲ့နေရာကူးခွက်သွားနေတာနော်ဆိုတော့ဒီတည်းမှာလေဗုဒ္ဓဘာသာဝင်တွေများမယ်ထင်ပါတယ်နော်ဟိုဘယ်လိုပြောရမလဲဆိုတော့ဒါလည်းပြောတာပြောမနေတာပြောတာပဲသိတယ်မလားတချို့ကလည်းကိုယ်အကြိုက်နဲ့ကိုယ်ဘာတဲ့မှာကိုခံယူချက်နဲ့ကိုယ်ဆိုတော့လေပြောရတာလေကောင်းတော့လည်းကောင်းပါလေမကောင်းတော့လည်းမကောင်းပါဘူးအဲဘယ်လိုပြောရမလဲဘ ഹു သူတ္တဘ ഹു သူတ္တလို့ပဲမှတ်ပြီပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်လို့တင်းဆက်ရရင်ဒီကောင်းတကောင်းကိုပြက်ရှင်းပြီးရပြီအခုကြာကြီးတဲလုံးစားစားလုံးကြာစီဟမ်အိုးနင်တို့ခဏခဏဘယ်နေရာရည်စီရပါဝါလို့တင်းဆက်ရရင်ဒီကောင်းတကောင်းကိုပြက်ရှင်းပြီးရပြီတဲလုံးစားစားလုံးချစီကရရဲဟိုကောင်းနေရည်နေတာငါခုတည်းငါရည်ဖို့ပြဿနာငါရှာမတွေ့သေးဘူးခေါင်းကလည်းအဲ့လိုမဟုတ်ပါဘူးအော်လက်နဲ့ထင်းနေဩတဲလုံးစားစားလုံးချစီ
ဟုတ်ကဲ့လက်ခက်လက်ထောင်တာနဲ့တင်တယ်ဟိုလက်လေးရလဲချစ်စီရလေးနော်ကိုကြားကြီးတို့များဟုတ်ကဲ့ပါရှင်မောက်ကဲပါရှင်မောက်ကဲပါရှင်ဟဲ့ကျနော်ဘာလို့တော့ဟဲ့ဆိုင်ကိုလာဟုတ်ပါဗျာသွားပါအဲ့လိုသွားလို့မရဘူးဗျာဒါပေမဲ့မင်းလေးကအဲ့လိုတော့ခတ်ပြီးတော့ဟဲ့အဲ့လိုဘာသိလို့လဲကိုလာဟုတ်သွားပါသွားနိုင်ဘူးဟဲ့ကျောင်းလို့ပြန်လာလို့မျိုးတယ်ဟမ်ဟဲ့မဟုတ်ဘူးเฮ้ยมันโดนแล้วเนาะเฟซนี่เนาะเฮ้ยกระทาออกมาพ่นเนี่ยเฮ้ยกระทาออกมาพ่นแล้วจะโดนเฮ้ยอาม่าเนี่ยตัวเนี่ยบ้าโดนอ่ะเหรอจะมาอยากจ้ามาฮะๆเฮ้ยอาม่าตัวบ้าโดนนิ้วตกขาดอ่ะไม่ไหวตัวละหนูว่ายายๆๆว่ายายๆสคริปต์จี้อ่ะสาไล่ดะบายไปตัวลาวลูกเฮ้ยแล้วไอ้หมูมาพ่นมาเลยลูกကျွန်တော်ဒီနေ့ဗီဒီယိုဒီမှာနေမဲ့နားကျင်ပါတယ်အကြောင်းမဖြူပြောရတာလေးလဲလူငယ်တွေဘုသူတ motivation ရမယ်လို့ထင်ပါတယ်နောက်တစ်ခုကလည်းကျွန်တော်ဆရာတွေပြောရတာလေးလဲဘုသူတ်ရမယ်လို့ထင်ပါတယ်တခြားသောစုံစည်းနှဖာတော့ငကိုတိုင်းစုံစည်းနှဖာပေါ့ပေါ့ပါကြည့်နေကြပါနော်ညတိုင်းချိန်လာပြတဲ့အတွက်လဲကျေးဇူးများကြီးတင်ပါတယ်လို့နော်ကျေးဇူးတင်ပါတယ်လို့နောက်နေ့မှတွေ့ရအောင်ပါတက်တာ